မင်္ဂလာပါရှင်။ဩဂတ်လ3ရက်နေ့မနက်ပိုင်းရရှိထားတဲ့မိုးလေဝသအခြေအနေတွေတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ကျွန်မရွှေရည်ပါရှင်။ဒီကနေ့မနက်ပိုင်းရရှိထားတဲ့ပုံကြည့်ရဲ့အခါမှာတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းမှာမုတ်တုံလီအားကောင်းနေပါတယ်။ကြံမင်္ဂလာပင်လယ်အော်မှာတော့မုတ်တုံလီအားအလွန်ကောင်းနေအောင်တွေ့ရပါတယ်။မြန်မာနိုင်ငံပေါ်မှာတော့မြဝကျမော်ဒေသတွေမှာတိမ်ထွန်းနေပြီးတော့ကြံဒေသတွေမှာတိမ်အသင့်တင့်ဖြစ်ထွန်းနေအောင်တွေ့ရပါတယ်ရှင်။လေတက်ခန့်နိုင်မှုခံမှန်းချက်အနေနဲ့ရတော့ရခိုင်ကမ်းရိုးတန်းမြဝကျမော်ကမ်းရိုးတန်းမွန်တနင်္လာရီကမ်းရိုးတန်းဒေသတွေမှာတနာယို -20 ရာနေ25မိုင်နှုန်းတက်ခန့်နိုင်ပါတယ်ရှင်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မိုးလေဝသခံမှန်းချက်တွေအနေနဲ့ရတော့စစ်တွေ၊မကွေ၊ပသိမ်၊ပဲခူး၊ရန်ကုန်၊မော်လမြိုင်ဖအံတဝဲဆိုင်တောင်ပိုင်းဒေသအားလုံးလုံးလုံးမှာမိုးရွာဖို့အလားအလာရှိနေပါတယ်။နေရာအနှံ့ပြားနေနေရာစိတ်စိတ်မိုးထချုံရနေတယ်လို့ခံမှန်းထားပါတယ်ရှင်။မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မိုးလေဝသခမန်းချက်တွေအနေနဲ့ရတော့ဟခမုံရွာမြကြီးနားဒေသတွေမှာနေရာကျကျမိုးထချုံရနိုင်ပါတယ်။မန္တလေးလာရှိုးတောင်ကြီးဟဲဟိုးလိုက်ကော်ဆိုင်ဒေသတွေမှာတော့နေရာအနှံ့ပြားနေနေရာစိတ်စိတ်မိုးထချုံရနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မိုးအချိန်ခမန်းချက်တွေအနေနဲ့ရတော့ကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာ100မီလီမီတာလောက်ထိရွာသွန်းနိုင်ပါတယ်။မြန်မာနိုင်ငံမှာရှိတဲ့တောင်ပိုင်းဒေသတွေအတော်များများမှာတော့40မီလီမီတာနဲ့60မီလီမီတာလောက်ရွာသွန်းနိုင်ပါတယ်။ထူးခြားတဲ့နေပူချိန်တွေအနေနဲ့ကတော့တနိုင်ငံလုံးမှာမိုးရွာဖို့အလားအလာရှိနေတဲ့အတွက်ကြောင့်နေပူချိန်တွေညှော်နေနိုင်ပါတယ်။အမြင့်ဆုံးအနေနဲ့ကတော့35ဒီဂရီစင်နီဂရိတ်ဝန်းကျင်လောက်သာရှိနိုင်ပါတယ်ရှင်။မြန်မာပင်လယ်ပြင်ခမန်းချက်အနေနဲ့ကတော့မြန်မာပင်လယ်ပြင်မှာလှိုင်းကြီးနိုင်ပါတယ်။လှိုင်းအမြင့်ကတော့10ပေကနေ17ပေလောက်ထိမြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မန္တလေးမြို့နယ်အနီးတစ်ဝိုင်း9ရက်စာခမန်းချက်အနေနဲ့ကတော့လာမယ့်9ရက်လုံးမှာမန္တလေးမှာမိုးရွာဖို့အလားအလာရှိနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်ရှင်။ရန်ကုန်မြို့နယ်အနီးတစ်ဝိုင်း9ရက်စာခမန်းချက်အနေနဲ့ကတော့လာမယ့်9ရက်လုံးမှာရန်ကုန်မှာလည်းမိုးရွာဖို့အလားအလာရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေပြောင်းတဲ့ညီတို့ရဲ့9ရက်စာခမန်းချက်အနေနဲ့ရတော့လာမယ့်9ရက်လုံးမှာနေပြောင်းမှာလည်းမိုးရွာဖို့အလားအလာရှိနိုင်တယ်လို့ခန့်မှန်းထားပါရှင်ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်ပါရဲ့ရှင်တိရှိအားပေးကြတဲ့ကျေးဇူးများတင်ပါရှင်